อารมณ์ไม่เหม็งล่ะครับทีนี้เราจะเสร็จไปต่อมาก็တော့ค้านနိုင်ငံကဒီပြောက်တော့ကဖြစ်မဲ့အကြောင်းအရာတွေကိုကျွန်တော်ပါတာပြတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုမြင်တွေ့နေရတဲ့ဒီကလေးလေးอ่ะဆိုရင်ညဖက်ရောက်တဲ့ခါကြလို့ရှိရင်သူ့ရဲ့မောက်ကိုလိုက်ပြီးတော့မကောင်းဆိုးွားတဲ့ကောင်လိုက်လိုက်နောက်ရက်နေလာဘူးဒီညနေခံစားနေရတာဆိုရင်လအတန်ကြာဖြစ်နေပြီပေါ့เนาะကလေးငယ်လေးကညဖက်ရောက်တဲ့ခါကြသူကြောက်တယ်ကြောက်တယ်ပေါ့เนาะသူ့နောက်ကိုလည်းဒီအရေးကြီးလိုက်နေတယ်ဆိုပြီးတော့သူကអော်ပြီးတော့အိမ်ထဲမှာတက်ပြီးအဲ့လိုမျိုးကလေးငယ်လေးကြောက်လန့်နေတဲ့ဖြစ်ရကိုသူ့မေရ view လေး view ရိုက်ပြီးတော့ပေါ့เนาะ live ပေါ့ကိုတင်လိုက်တာတင်ပြီးတော့သူသားအခုလိုမျိုးဖြစ်နေတယ်ပေါ့เนาะဒါကုညီနေနိုင်တဲ့သူများရှိရင်ဒါရောက်ကုညီပေးကြပါလို့ကုညီတောင်းလို့နဲ့ပူလေးတင်လိုက်တဲ့ခါမှာတော့မော်ပလာရောက်ရှိလာတာပေါ့เนาะအဲဒီလိုပရာလောကနဲ့ပတ်သက်ရင်တော့မော်ပလာကတော့မပါမပြီးပေါ့เนาะဒါကြောင့်လို့ဒီကလေးငယ်လေးကိုဒီညမော်ပလာအဲဘယ်လိုမျိုးမကောင်းဆိုးွား live လို့နောက်ဆက်နေလဲဆိုတာကိုမော်ပလာရောက်ကြည့်ရှုပြီးတဲ့ဖြစ်မဲ့လေးကိုကျွန်တော်ဘာသာပြန်တင်ဆက်ပေးသွားပါမယ်ဖြစ်ပါတယ် Okay အားလုံးစဉ်းစားဖြစ်ပြီဆိုရင်တော့အစီအစဉ်လေးကိုစလိုက်ရအောင်เนาะตัวมีด้วยอ่ะดิวิญญาณตัวกูเนี่ยโพดะเลยลงอย่างเงี้ยแล้วตัวติอ่ะล่ะตลอดเลี้ยจ่องนี่ปุ๋ยอ่ะเออดิโลမျိုးဖြစ်ရကိုမော်ပလာမြင်တဲ့အခါမှာတော့ရောက်ရှိလာပြီပေါ့เนาะမိသားစုဝင်နေတဲ့မော်ပလာလာတွေ့ပြီးကလေးငယ်ကိုကူညီပေးဖို့အတွက်အာသူ့ရဲ့အမေပြောတာပေါ့เนาะသူသားအခုဖြစ်နေတာမော်ပလာအရင်ဆုံးမေးတာကလေးကူလိုမျိုးဖြစ်နေတာလဲကြာပြီလားလို့မေးတဲ့အခါမှာတော့ဟို2လ3လလောက်ဖြစ်နေပြီပေါ့เนาะကြာပြီလို့ပြောရမယ်ပေါ့เนาะ2လ3လလောက်ဖြစ်နေပြီဒါပေမဲ့သူ့မေပြောတာကနေ့တိုင်းတော့ဖြစ်တာမဟုတ်ဘူးနေ့တိုင်းဆိုတာလဲညဘက်ပဲဖြစ်တာညဘက်ကိုတခါတလေပေါ့เนาะအဲ့လိုမျိုးဖြစ်တယ်အဲ့လိုမျိုးဖြစ်တာ3လလောက်ရှိပြီမကြာခဏဖြစ်တာပေါ့เนาะညဘက်ရောက်တဲ့ခါကျလို့ရှိရင်သူကြောက်တယ်ကြောက်တယ်ဆိုပြီးတော့អော်ပြီးတော့အိမ်ထဲမှာပတ်ပြီးနေတာတဲ့အဲ့လိုမျိုးဖြစ်တော့စိတ်မညစ်ဘူးလားတဲ့မဟုတ်လားမညစ်တာပေါ့တဲ့သူသားအဲ့လိုမျိုးဖြစ်တော့ပေါ့เนาะစိတ်ညစ်တယ်တဲ့အဲသူကလေးကိုသူ့မေစိတ်ထဲမှာပေါ့เนาะဒီသူမိဘတွေရဲ့စိတ်ထဲမှာတော့ကလေးကစော့ကစားတဲ့အရွယ်လေးဖြစ်တဲ့အကြောင်းမလို့ဒီတောင်မိုးတွေမဲ့တွားပြီးတော့တက်မိသလားပွားစော့မိသလားဒါမှမဟုတ်ရင်ဒီနတ်စင်တွေကိုတွားပြီးတော့ကလေးငယ်ဆိုတော့ပေါက်ကြီးရလေးမဲ့တွားပြီးတော့လှုပ်သလားပေါ့နော်အဲ့လိုမျိုးကြီးလှုပ်လို့ကုလိုမျိုးသူသားကိုညဘက်ရောက်တဲ့ခါကျတော့ရှင်မကောင်းဆိုးွားတွေလိုက်ပြီးတော့ချောင်းလန့်နေသလားပေါ့နော်အဲ့လိုမျိုးသူ့မေရဲ့စိတ်ထဲမှာထင်နေတဲ့ခါကျတော့ဟောသူသားအတွက်စိုးရိမ်လာတာပေါ့နော်စိုးရိမ်လာတဲ့နောက်ပိုင်းမှာ line ပေါ်ကိုတက်ဖြူတင်ပြီးတော့ကုညီနိုင်မဲ့သူကသူရှာတာပေါ့နော်နောက်ဆုံးတော့လည်းမော်ဘလာပဲရောက်လာတာပေါ့နော်ဒီကိစ္စနဲ့ပတ်သက်ပြီးတော့မော်ဘလာကတော့မပါမပြီးပဲအတူတားအဲဟာဒီလိုမျိုးမဖြစ်ခင်တော့ဆိုလို့ရှိရင်အေးရှိမှလူတွေရှိနေတာမှပဲเนาะအိမ်ထဲမှာပစ္စည်းတွေပါတွားယူခိုင်းရင်ဝင်ယူရဲတယ်နောက်ပိုင်းမှာအိမ်ထဲလာမတော့တဲ့ကလေးကမတွားရဲဘူးတဲ့เนาะလူကြီးတွေရှိနေတာမှပဲအိမ်ထဲကိုတော့တဲ့မဝင်ရဲဘူးတဲ့ကြောက်တယ်တဲ့အကလေးငယ်ကိုမော်ဘလာမင်းနေတာတားမြင်တွေ့ရတဲ့ပုံစံကဘလို့ပုံစံလဲတဲ့မင်းနေတာသူမြင်တွေ့ရတဲ့ပုံစံကတော့အရင်မဲကြီးတဲ့အရင်မဲကြီးပေါ့เนาะလူရိပ်ပုံစံအရင်မဲကြီးတဲ့မျက်နာတော့တွေ့ရတာလေအရေးပါသူမှဘယ်လိုလဲမျက်နာတွေ့ရမယ်နော်မော်ဘလာလည်းမေးတယ်လေအကလေးကပြောလာမျက်နာမတွေ့ရဘူးတဲ့သူ line မှာတင်လိုက်တယ် line မှာတင်လိုက်တဲ့အခါကျတော့ comment လေးတွေမှာလည်းလာမှန်ကြတယ်ပေါ့နော် channel မှာတောင်မိုးတွေပါလေရှိသားလို့ဟိုမဲ့တယ်တဲ့လာမေးကြတယ်ပေါ့နော်ရှိတယ်တဲ့တောင်မိုးလည်းရှိတယ်ပေါ့နော်ဒီပတ်ဝန်းကျင်မှာတော့မဟုတ်ဘူးအိမ်နားမှာကတ်နေတဲ့တောင်မိုးတစ်လုံးရှိတယ်ရှိတယ်တဲ့အဲ့လားဒီအသာထားတဲ့ပေါ်ပလာအင်းစုံကလေးရှိမှတကယ်ရှိတယ်လားမရှိနေသလားမကောင်းဆိုးွားသိအောင်လို့စစ်ကြည့်မယ်ပေါ့နော်ထိုင်ခိုင်းတာထိုင်တလောက်ကိုတဲ့ဆင်းလိုက်တဲ့တလောက်ကိုဆန်ခိုင်းတာပေါ့နော်ပြီးရင်ကလေးလက်ကိုပါခြင်ထားပြပါတဲ့
ทะเลาะสันติชันสันนะทะเลาะกับตูคลิ้งไงก็ไกลไหมทะเลาะกับทงนายทงเดียบอกเนาะตุ้งแรกไปไล่ได้ขาดลุ้นบอกเนาะบอกปุ่มมาได้เปลี่ยนเพียวอะไรสุดลุ้นเนี่ยปุ่มมาได้เปลี่ยนเพียวอะไรเปลี่ยวคลิ้งไงก็ไม่ปลาแล้วเนี่ยที่ไล่ได้ขาดใจตุ้งเมียทะเลาะมาตัววิโดที่ด้วยไหมขันซาจักรทงนาเราขันซาไหมทงเองทงเดียรู้เปล่าบอกเนาะมาทงสวยเนี่ยมาทงเยอะทะเลาะทงนาเจนาอะไรบอกเนาะไอ้ลุ้นอยู่เยอะโอเคคลิ้งไงรีวิวไม่ปลาไกลนะล่ะไกลไม่รู้หนีได้ทะเลาะหนีท้าได้เราก็จีนอะไรเนี่ยยาแบบเราจีนอะไรเพราะเนาะอารมณ์เยอะเลยอะไรโมบลาแล้วเพลย์ไลน์เมย์เนี่ยแล้วเพลย์ไลน์เนี่ยกระจายเนาะมันถือว่าปุ่มมันได้เปลี่ยนเพียวเพราะเนาะคลิ้งไงเก่าโมบลาแล้วเนี่ยที่ได้เนี่ยกระจายรู้สิมีพี่จะดูแบบเรามาลาพี่เราจีนอะไรเพราะเนาะแต่เช้าเมย์พี่มาเนาะเนี่ยจีนเนี่ยเนี่ยแกแล้วเพลย์ไลน์เมย์เนี่ยแล้วคลิปพอได้ไหมเนี่ยเนาะบลูนี่ได้เนี่ยประมาณได้เปลี่ยนเพียวไว้กูจะเนาะกูน่ะมีเราเดียวสุดาการ์เนี่ยเราเดียวสุดาการ์เนี่ยคลิ้งไงกูเลิกเดียวแท้เลิกไม่สุดใหญ่ได้ไหมคลิ้งไงอ่ะทงตลาดจินตลาดสุดากูตีตีจ้าจ้าพี่พี่ไหนมาผมบู๊ดเนี่ยพี่ลองเงยได้ขาดใจเราบ่เนาะตัวตีมาผมบู๊ดเนี่ยตีตีจ้าจ้าตีชี้อย่างเลยบ่เนาะตัวเอ็มบีกูเราใครหนักบ่เนาะอะไรขาดใจเราแล้วคลิ้งไงแล้วกูไกลท้าเปียเนี่ยมีบาปเพียงแต่ตัวแต่อยู่จีบอยู่แต่การมาเปลี่ยนในตัวเรศวยเนี่ยไอ้ลูกแบบมีตาสูงเนี่ยก็อันนี้ลุงนาแล้วกูกลายเป็นวีดอมบลาไอ้ลุงนาเขาทีวีดอไอ้แต่แพ้ลูกมีลูกใหญ่บลาตู้เอ๋ส่วนใหญ่เนี่ยมาสู้เรามาสู้บ่เนาะไอ้ลูกมีแพ้ได้แต่ขาดใจเนี่ยมีบัตรเราก็ปุ่มมันเพี้ยวว่าพิสูจน์เราเชื่อบ่เนาะแต่คลิ้งเงี้ยมันมาเข้าสู้ว่าเหมือนบุกันในมีเนี่ยคลิ้งเงี้ยเขาที่ได้ขาดใจเราเชื่อมีเรามาตัววีดอจีเนี่ยส่วนมาเข้าสู้ว่าชีเนี่ยบ่เนาะคลิ้งชีมาแต่คู่เราเปลี่ยนไปเลยตีจาระก็แล้วที่เองเนี่ยชั้นในมาชีนี่ทำมาถ้าอย่างนี้เนี่ยตู้เอ็มเอเคลียร์เอ็มเอวะเนาะเคลียร์โอ้ใส่บุหรี่อะกูชิดาดีตามู้วะเนาะตามู้วะเคลียร์เงี้ยเขาเห็นมาพี่นี่ได้ขนาดเจ้าดีตามู้มาเมียชินี่มาลาสุลาโอ้ใส่แค่มาไม่ได้มาจ้าพี่นี่ได้วะเนาะจ้ามอบลาโอ้ไล่ไปละมอบลาเนี่ยตู้เอ็มเอใส่ชั้นดาวน์โอ้เคลียร์เอ็มเอใส่ชั้นดาวน์โอ้ไล่จีบีเลยจีบีเลยกันมาเนี่ยมอบลาเปลี่ยวเลยที่มาบ้ามาชิมันดีอู้เนี่ยมาเข้าสู่ว่าเนี่ยไลฟ์ออกมาเนี่ยตัวนี้เนี่ยเปลี่ยวเลยบ่เนาะตู้เอ็กตู้ตีนได้เดียววิวออกมาไอ้เนี่ยมาตามู้ดีไปชิดาโอ้ลาไปแล้วเบี้ยจ่ายเนี่ยจะมาเลยชิยาโอ้พี่ไล่เนี่ยเนี่ยဒါနဲ့စိတ်ချမ်းသာလို့ပေါ့နော်ဖြိုးပြစ်မယ်လေအကုန်လုံးနဲ့မော်ဘလာတော့ဖြိုးပြတ်တာဝါသနာပါတယ်လေပေါက်တူးယူလာခဲ့ပါတယ်မိဘတွေစိတ်ချမ်းရှင်းသွားလို့ပေါ့နော်မော်ဘလာလည်းသူရောက်တဲ့အခါမှာသူမိဘတွေစိတ်ချမ်းသာကလေးရဲ့မိဘစိတ်ချမ်းသာအကုန်လုံးဖြိုးပလိုက်သူကတော့တောင်းမို့လို့ဒီနတ်စင်တို့ဖြိုးရတာတဲ့ဝါသနာပါအမောပလာတော့အဲ့ဒီ channel မှာမရှိဘူးဆိုပေမဲ့လည်းသူ့ရဲ့လုံနည်းလုံဟန်အတိုင်းပေါ့နော်ပုံမသိကြသေးကြအောင်လို့သူကတော့ကလင်းငယ်အဲ့တဲ့အခန်းကြီးလေးလည်းဝင်နေအိမ် channel တန်ဝင်ကျင်တဲ့သူလိုက်ချပေးမှာအမလေးလေးလည်းကြောက်လိုက်တာကြက်တိတ်တောင်ထားတယ်အဲ့ဒါမောပလာစတာပေါ့နော်မရှိဘူးတဲ့အိမ်ထဲမှာလည်းမရှိဘူးဆိုပေမဲ့လည်းသူကတော့သူလုံနည်းအတိုင်းပေါ့နော်သူလိုက်ပတ်သက်ရှာပေးတယ်အကုန်လုံးမိဘလေးမိသားစုဝင်ကြီးအားလုံးစိတ်ထဲမှာရှင်းသွားအောင်လို့ပေါ့နော်အဲ့ဒီ net channel မှာတော့မရှိဘူးတဲ့တေကြတယ်တဲ့မော်ဘလာပြောတာအဲတခုတော့ရှိရတဲ့ဟိုပါဘောနော်ခလေးငယ်လေးရတဲ့ဟိုသူ့သားလေးရပါဘောနော်အပြင်ကိုသွားသွားဆော့လာရင်ရှိရတဲ့အဲအပြင်သွားဆော့တဲ့အဲနေရာမှာလူတယောက်ထိထားတဲ့နေရာဟိုလေသူ့သားလေးသွားဆော့လာရှိရတဲ့ဒါဆိုရင်အဲ့ဒီနေရာဒီနေရာကနေတော့ဝေးလာပါဘောနော်မော်ဘလာမေးတာမဝေးဘူးတဲ့အဲအဲဆိုရင်တော့ဖြစ်နိုင်လောက်တယ်တဲ့ဒီတေကြတာကတော့အိမ်ထဲမှာရှိနေတယ်မကောင်းဆိုးပါနှောက်ရနေတာမျိုးပေါ့နော်အပြင်ကလာတဲ့မကောင်းဆိုးပါခလေးကိုနှောက်ရနေတာတဲ့ဘောနော်အဲ့ဒါနဲ့ပဲသူ့ရဲ့အမေကပြောတာသူ့သားလေးရတဲ့လမ်းမှာပေါ့နော်ဟိုကားနဲ့ဆိုင်ကနေတိုက်တည်တဲ့လူတယောက်ရဲ့တည်ဆုံးသွားတဲ့နေရာလေးနဲ့သူသားဆော်လာရရှိရတဲ့အဲ့လိုမျိုးသူမိဘပြောတာဒါဆိုရင်ပေါ့နော်အဲ့မော်ဘလာပြောတာအဲ့နေရာကိုသွားကြည့်အောင်တဲ့ဒီနေရာကနေပြီးတော့ဝေးလာတဲ့တေချာလာကတော့အပြင်ရပဲဖြစ်လာတာပေါ့နော်ကလေးကကလေးရှိမှရှိတာတေချာတယ်ဒါဝင်ပြီးတော့ပုကတ်နေတဲ့မကောင်းဆိုးပါအပြင်ရလာတယ်မကောင်းဆိုးပါပေါ့နော်ကုသူမိပြောတာအဲ့ကားနဲ့ဆိုင်ကနေတိုက်တဲ့နေရာကိုလည်းမော်ဘလာသွားကြည့်မယ်ပေါ့နော်ကလေးငယ်ဆိုတော့လေခေါင်းညာဆော့ဒီညာဆော့အစော်ရင်းနဲ့မကောင်းဆိုးပါးတွေပုကက်လာတာပေါ့နော်အခုမော်ဘလာကတော့အဲ့ဒီကားနဲ့ဆိုင်ကနေတိုက်သေးတဲ့လူတွေရဲ့နေရာကိုရောက်ပြီးရောက်တဲ့အခါမှာတော့မော်ဘလာရောက်ချင်းပါပဲသူခံစားနေရပြီပေါ့နော်သူထိတွေ့နေရပြီဟုတ်တယ်တဲ့မော်ဘလာဒီနေရာမှာရှိနေတယ်တဲ့ဝိညာဉ်
คลีอ่ะดีที่ลาซ่อตะละเนี่ยซ่อเลยเนี่ยตุคลีนี่ดีที่ลาซ่อเลยเนี่ยไอ้เนี่ยเนี่ยใต้ไม่เวอูเลยลาซ่อเลยเนี่ยจนอแท้บ่เนาะบ่ล่ะ तू ပြောล่ะ तू ပြောล่ะจนอแท้อ่ะเนาะแท้บ่ล่ะก็โหทีมาก้าเนี่ยใส่เลยใต้เตยว่าเนี่ยသူတို့တဲ့သူရဲ့မိသားစုဝင်တွေကဒီဝိညာဉ်ကိုလာပြီးတော့မခေါ်ဘူးလို့ကျွန်တော်ထင်တယ်ဗျာတဲ့ဟိုအဲ့လိုမျိုးဟိုမခေါ်တော့တာဒီဝိညာဉ်ကမကြွမလွတ်ဖြစ်ပြီးတော့ဗောနော်ဒီကလေးကိုဆွဲကပ်ပြီးတော့ live နောက်ချက်နေတာပဲဖြစ်မယ်တဲ့အဲဒါဆိုရင်တဲ့မော်ဘလာပြောတာဗောနော်ဒီမှာကားနဲ့ဆိုင်ကနေတိုက်တေသွားတဲ့သူရဲ့မိသားစုဝင်တွေဒီနေရာမှာရှိတာလေဒီပတ်ဝန်းကျင်မှာရှိရဲတဲ့ဗောနော်သူ့ရဲ့ဒီကလေးရဲ့နေရာပြောတာရှိရဲတဲ့ရှိတယ်ဆိုရင်မော်ဘလာဖုံးဆက်လိုက်တယ်ဆက်ပြီးတော့ဗောနော်ဒီကိုလာခိုင်းလိုက်တဲ့တဲ့ပုံမှာယူလာပေါ့เนาะအဲကျွန်တော်အနေနဲ့ပေါ့เนาะဟိုဒီကူခလေးငယ်ကိုဆွဲကတ်နေတယ်မကောင်းဆိုးွားရဲ့ဒီအစိမ့်တွေတွေွားတဲ့လူပေါ့เนาะဒီလူကအဲ့နမှာကားနဲ့ဆိုင်ရဲ့တိုက်တည်တဲ့လူကအဲ့ကလေးကိုနှောက်ရက်နေတာအဲခလေးငယ်ကိုမော်ဘလာလုတ်ပြီးမဲ့ဆိုရင်ခလေးပဲတက်တာပါပဲဒါပေမဲ့ခလေးငယ်ကိုလိုက်နှောက်ရက်နေတဲ့မကောင်းဆိုးွားဝိညာဉ်ကကျွတ်လွတ်သွားမှာမဟုတ်ဘူးပေါ့เนาะအဲ့လိုကျွတ်လွတ်ဖို့အတွက်ဆိုလို့ရှိရင်အဲ့ဒီကားနဲ့ဆိုင်ကနေတိုက်တည်ွားတဲ့အစိမ့်တွေရဲ့လူရဲ့နာမည်နဲ့အသက်ရဲ့လိုအပ်တယ်အဲ့လိုမျိုးတွေသိမှသာကလေးငယ်ရောအဲ့ဒီဆောဆောကကလေးငယ်မှာရှိနေတယ်မကောင်းဆိုးပါဘောကျွတ်လွတ်သွားပါဘောနော်မော်ဘလာစိတ်ထားတစ်ခုကောင်းတာကလေးငယ်ကိုလှုပ်ပေးလိုက်တယ်ကလေးငယ်ပဲတက်တာပါမှာအဲမကောင်းဆိုးပါဝိညာဉ်ပါကျွတ်လွတ်စေခြင်းလို့မော်ဘလာအဲ့လိုမျိုးခေါ်ခိုင်းလိုက်တာဘောနော်အဲခေါ်တဲ့အခါမှာတော့အဲ့ဒီဒီသိဆုံးသွားတဲ့မိသားစုဝင်တွေနဲ့ဆွေမျိုးနှီးဆက်တွေရောက်ရှိလာတာဘောနော်အဲ့ဒီဦးလေးပြောပြလာအခုသိဆုံးသွားတဲ့သူတွေကလည်းအမျိုးအရင်ကြီးမတော်ဘူးဘောနော်အတိမိတ်ဆွေတယောက်ရဲ့အဲသားဘောနော်ဒီကွာလေသူရဲ့ဆွေမျိုးသားချင်းတွေကလည်းဒီမှာကားနဲ့ဆိုင်ကနေတိုက်တည်တဲ့အခါကိုတည်တဲ့အခါမှာလည်းဝိညာဉ်တွေလည်းပါလာခေါ်လာမလုံးမိဘူးတဲ့ကျွန်တော်ပြောပါလေတဲ့မော်ဘလာအဲ့လိုမျိုးခေါ်လို့သာဝိညာဉ်ကဒီမှာရှိပြီးတော့မကျွတ်မလွတ်ဖြစ်နေတာပေါ့နော်မော်ဘလာမှန်တာတော်တယ်နော်အဲသူတို့ကဟိုဝိညာဉ်ကိုမခေါ်ဖြစ်တဲ့အကြောင်းရင်းကလည်းဒီကားနဲ့ဆိုင်ကနေတိုက်တည်သွားတဲ့ဒီလူပေါ့နော်ရဲတွေကဆရာဝန်တွေကအဲ့ဒီအလောင်းကိုတခါလေသူကစေယုံခေါ်ရတာပေါ့နော်စေယုံမှာလည်းအလုံးတချို့လုံးလိုက်တချို့ပြစ်တယ်ပေါ့နော်ဆွေမျိုးသားချင်းရင်းချရတယ်မရှိတဲ့အခါကျတော့တချို့ပြစ်လိုက်တယ်သူတို့နဲ့ကြတော့ဆွေမျိုးဟိုအရင်မတော်ဘူးပြီးတော့ဒီဦးလေးနဲ့ဒီအဲတော်ရတယ်ဒီလိုမျိုးဝိညာဉ်တွေကိုခေါ်လာပါလေဟိုသူတို့မသိတာလားဒါမှမဟုတ်ရင်သူတို့မှာထုံးစံပဲမရှိတာလားတော့မသိဘူးပေါ့နော်မော်ဘလာပြောတာတော့အဲ့လိုမခေါ်လို့ဘူးလိုမျိုးဝိညာဉ်ကကျွမလို့ဖြစ်ပြီးတော့ဒီနေရာမှာရှိနေတာပေါ့နော်ထိုင်းနိုင်ငံမှာကားနဲ့ဆိုင်ကနေတိုက်တည်ွားတဲ့အစိမ့်တွေပေါ့နော်ကားနဲ့ဆိုင်ကနေတိုက်တည်တာပဲဖြစ်ဖြစ်ကားတိုက်ပြီးတော့တည်တဲ့အဲပေါ့နော်ဒီအစိမ့်တွေပဲဖြစ်ဖြစ်အဲ့လိုသိဆုံးသွားပြီဆိုရင်အဲ့ဒီနေရာမှာဖုံးအင်းနေနဲ့မိသားစုဝင်နေတဲ့ကသိဆုံးသွားတဲ့ဝိညာဉ်ကိုတရားနာဖို့အတွက်ဒါပြီးတော့ဖိတ်ခေါ်ရတယ်အဲခုလိုမျိုးမခေါ်လို့ပေါ့နော်မော်ဘလာပြောတာအဲ့ဒီဝိညာဉ်ကမကျွမလို့ဒီနေရာမှာဖြစ်ပြီးတော့ကလေးငယ်ကိုနှောက်ယှက်တာပေါ့နော်အဲအဲ့အကြောင်းလို့မပါလားမကျွမလို့ဖြစ်နေတာပေါ့တဲ့မကျွမလို့ဖြစ်တဲ့အခါမှာခလေးငယ်ရတယ်ဒီညာလေးသွားစော်ရင်ပြူရင်လည်းရောက်သွားတဲ့အခါမှာခလေးငယ်တော့ကိုကတ်ပါပြီးတော့နှောက်ယှက်နေတာပေါ့နော်ဘူးဆိုရင်တော့ခလေးငယ်လည်းတတ်တာမယ်အဲ့ဒီမကျွမလို့ဖြစ်နေတဲ့အစိမ့်တွေတွေသွားတဲ့လူတွေကျွတ်လွတ်သွားတာပေါ့နော်မပါလားဘူးလုတ်ပြီးမှာအဖွားကတဲ့ဒီသိဆုံးသွားတဲ့သူရဲ့နာမည်နဲ့အသက်ကိုတဲ့ရွတ်ပေးပါတဲ့ဆိုတော့အဲ့ဒါမှအဲ့ဒီအဖေကအဖွားကတော့ခေါ်နေတာပေါ့နော်နာမည်ခေါ်တယ်ဒီများများအသေးဆုံးဝါရသူရဲ့နာမည်နဲ့အသက်ကိုခေါ်နေကြတာဒီမှာမော်ဘလာပေတရားနာပေးတဲ့ဟာကိုကြားပြီးတော့ကျွလော့အောင်လို့ပေါ့နော်အသေးဆုံးဝါရသူရဲ့ဝိညာဉ်ကိုခေါ်ပေးတာနာမည်ခေါ်ပေးနေတာနာမည်ခေါ်လိုက်အသက်ကိုပြောလိုက်ပေါ့နော်အဲ့လိုလုပ်ပြီးမကြည့်နေတဲ့နော်တတလို့မိမိတို့လည်းအိမ်နဲ့အဝေးတွေလိုက်ပြီးတော့ပောက်ကြရတယ်အိမ်မလိုက်မစော့နဲ့နော်ကုလိုမျိုးမကောင်းစောရတဲ့ဝင်ပြီးတော့ပုကတ်တာလေးကိုခံရမယ်ကလေးငယ်လေးကိုလိုက်ပြီးတော့ပုကတ်တာလေးတရှိတာပဲနော်မော်ဘလာရုပ်ဆောင်နေတဲ့အချိန်မပြီးမရှင်အဲ့ဒီသိဆုံးသွားတဲ့သူရဲ့နာမည်ကိုခေါ်ပေးနေရတာဒီရမိသားစုဝင်တွေပေါ့နော်ရွှေမျိုးသားချင်းတွေဘယ်ဆိုကျွတ်လွတ်သွားပြီပေါ့နော်ဒီသိဆုံးသွားတဲ့အဲသူလည်းခံကောင်းတယ်ပြောရမယ်သူရဲ့မကျွမလို့ဖြစ်နေတဲ့ဝိညာဉ်နဲ့ကျွတ်လွတ်သွားတာပေါ့နော်ခုမော်ဘလာလုတ်ပေးတဲ့ခါကျတော့အဲကလေးငယ်ကလည်းကလေးငယ်ကိုလိုက်ချောက်လှန့်နေတဲ့ဖြစ်ရည်တွေလည်းမရှိတော့ဘူးပေါ့
ที่จูดาริอะไรที่โตเกมไม่ปงตันจีอะไรที่ทำตัวโซ่ไม่ปงตันถ้าเราคลิปได้ป่าวว่าจะน้องเงียบว่าเขาเป็นเพชรแต่ดีเป็นเพชรแต่บีเปียมันเส้นจะดูออร่าอย่างดีละชิ้นนี้ปีอีไต่ดาวเนาะถ้าบ่าวเสียดมาอีปีอีเนี่ยก้าวลองชามให้จูบีดาวปีอีเนี่ยยิ่งจูบีตาเลยดีชิวล้าได้ไหมแต่ที่ฉันเนี่ยเนี่ยมีอายุเป็นไรจ้ะแต่ส่งมาเนี่ยก็จะวิญญาณล้วนตัวเลยไม่ได้มาทุกยากจริงๆเนี่ยยากตัวไอ้เจ้ามาที่ที่มีตาตัววิญญาณเนี่ยแต่ส่งมาเนี่ยวิญญาณก็ที่มาพงศ์อินแต่งานนี้เนี่ยลาบีดอวิญญาณเปลี่ยนมาขอได้ก็จะแล้วมันจะมาลบพี่เนี่ยตัวนั้นไงมาตัวตัวเล็กเปลี่ยนมาไม่รู้เลยไอ้ลูกก้าเนี่ยใส่กันได้ตีลาบีพี่พี่ก้าตีลาบีดอที่ตีลาบีพี่พี่เนาะไอ้ที่ส่งมาเนี่ยตัวไอ้เนี่ยมาลาบีดอพงศ์อินเนี่ยลาบีดอวิญญาณลาขอได้ด้วยบุญเลยအခုအဲ့ဒါလိုဝိညာဉ်ကိုလာခေါ်လို့ပေါ့နော်မကျွမလို့ဖြစ်ပြီးတော့ခလင်းငယ်ရာဒီနေ့တော့လာပြီးတော့ဆော့တဲ့ခါကျတော့ခလင်းငယ်မှာကတ်ပါပြီးတော့နှောက်ရက်တာတဲ့မဟုတ်လားဇာမျိုးတွေကဖြစ်တတ်တယ်တဲ့အခုတကယ်လို့ပေါ့နော်မကုပေးဘူးဆိုတော့ခလေးရာနောက်တိုင်းမှာဟိုယူပါတဲ့အထီကိုဖြစ်တတ်တယ်ပေါ့နော်တောင်တောင်ဖြစ်ပြီးတော့အဲ့လိုမျိုးလို့ဆိုရင်တော့ဒီမှာရှိနေတဲ့ဝိညာဉ်နဲ့အဲကျွတ်လွတ်သွားတယ်တဲ့ပြီးတော့ခလင်းငယ်လည်းတက်တာပါတဲ့အတွက်ကြောင့်မို့ဒီနေ့လည်းကျွန်တော်ကုသိုလ်ရတယ်ပေါ့နော်မဟုတ်လားသူပြောပြတာခလင်းငယ်ကြီးပဲလုပ်ပေးမယ်ဆိုတော့ခလေးပဲတက်တာပါမှာဒီဝိညာဉ်ကတော့မကြုံလို့ဘူးဖြစ်မှာအဲတခုရှိတာကဒီလိုမျိုးလှုပ်ဖို့အတွက်ဆိုရင်တိတ်ဆုံးသွားတဲ့သူရဲ့ဘောနော်နာမည်နေအသက်တွေရတယ်သိဖို့လိုသေးတယ်အခုလိုတော့တိုင်ဆိုင်ဘောနော်ဒါနာမည်နဲ့အသက်တွေရတာလဲအခါကျတော့လဲပို့ပြီးတော့အဆင်ပြေသွားတာပေါ့တဲ့အဲ့ဒါပြောပြတာဖြစ်ပါတယ်အခုဆိုရင်မဟုတ်လားလဲအဲကုသပေးတဲ့ဖြစ်ရမယ့်အကြောင်းအရာလေးလည်းပြီးဆုံးသွားပြီပေါ့နော်ကျွန်တော်ရဲ့စီစဉ်လေးကိုအဆုံးထိအောင်ကြည့်ပေးတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါခင်ဗျာနောက်ရက်များပါလဲကြားစိတ်ဝင်စားကြအောင်နေပြတော်ကဖြစ်ရမယ့်အကြောင်းအရာလေးနဲ့ပြန်လည်ရောက်ရှိလာပါအောင်မယ်ဒီညတော့အားလုံးပဲကိုနိုင်ပါခင်ဗျာ